ဝါသနာကိုဝင်ငွေအဖြစ်ပြောင်းလဲခြင်းတဲ့သူတွေကိုအိတ်နေတဲ့အချိန်မှာတော့မှဝင်ငွေတွေဝင်နေခြင်းတဲ့သူတွေကိုဘာရောင်းရောင်းရောင်းအားကောင်းခြင်းတဲ့သူတွေရောင်းရခြင်းတဲ့သူတွေအတွက်ကိုကျွန်တော်သတင်းကောင်းလေးတစ်ခုပါပါမယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ရဲ့ Digital Income Trainee Batch 2လာပါပြီအဲ့တော့ batch 1တုန်းကတော့ကျွန်တော်တို့တင်နန်းသားပေါင်း900ကျော်တက်ခဲ့ပြီးတော့မှသူတို့ကအခုဆိုလို့ရှိရင် digital income ရှာဖို့အတွက် journey เนาะကျွန်တော်လမ်းကြောင်းမဟုတ်ကျွန်တော်တို့ရောက်နေပါပြီသူတို့ဘာတွေရခဲ့တယ်လဲဆိုတော့ကျွန်တော်တို့ကြည့်အောင်အရင်က YouTube တွေပါတယ်လဲထောင်ချင်တယ်ကိုကဘလို့စထောင်ရမှလည်းမသိဘူးအခုဆရာတို့ကကျတော့တကယ် basic ကနေ live ပြောပေးတဲ့ခါကျတော့တကယ်အကျိုးရှိတယ်ပေါ့နော်သမီးတောင်မှဘာမှမသိတဲ့သူမတက်တဲ့သူတောင်မှတို့ဆရာတို့ရဲ့ digital income ကို join တဲ့ခါမှာကိုကအများကြီး improve ဖြစ်တယ်ပေါ့နော် now ဒီထက်လာမဲ့တင်တန်းသားတယ်ဆိုတော့ပို့ပြီးမှတို့အတွက်ပို့ကျိုးရှိမယ်လို့ငါမှတကယ်ခံစားရယုံကြည်တယ်ပေါ့နော်တကယ် digital income ကိုရှာချင်တဲ့သူတိုင်းအကုန်လုံးဒီတင်တန်းကို join တင်တယ်လို့ငါမှအချမ်းပေးချင်တယ်အင်္ဂါစားတယ်အားလုံးကကိုယ့်ရဲ့ mindset ကိုပြောင်းလာပေးတယ်ဒီ technical ပိုင်းတို့ technical ပိုင်းတို့တော်တော်လေးနားလည်သွားတယ်ဒီ chapter ကကျွန်တော်ပြောမပြောတတ်တဲ့အားအများရှိတယ်ကျွန်တော်စကားသိမပြောတတ်တော့ရင်တော့အထက်ပို့ပြကိုကိုလေးဒီ social media ပိုင်းမှာနည်းနည်းပပပုံပေမဲ့ပို့ပို့ပြီးမှ confidence ကြီးရလာတာပေါ့ confidence ကြီးရလာတယ်ပို့ပို့ပြီးမှအတွေးခေါ်တယ်ပို့ပို့ပါ knowledge ကြီးပို့ပို့ပြီးမှရလာဆရာရဲ့စေတနာနဲ့ပို့ချတယ်သင်ခန်းစာပြီးတော့ဆရာရဲ့ unity တွေသတ်ပေးမှုတွေပြီးတော့သင်ကြားမှုတွေပေါ့ကျွန်တော်တို့ဝတ်တာတယ်ကျွန်တော်တို့ကျေးဇူးတင်တယ်လို့ကြားတော့ပေါ့ကြားချင်ဒီတင်နှန်းကတော့ကျွန်တော်တို့6 week 6ပတ်တိတိသွားမဲ့တင်နှန်းမှာတစ်ပတ်ကို1ရက်နဲ့တစ်ရက်ကို3နာရီရနေပြီးတော့မှ4နာရီထိအောင်ကြာပါလိမ့်မယ်ဒီတင်နှန်းကို6ပတ်တစ်လခွဲတင်ရခြင်းအကြောင်းရပါလဲဆိုတော့ကျွန်တော်တို့တစ်ပတ်စာမှာကျွန်တော်ပေးလိုက်တဲ့သင်ခန်းစာနဲ့ပေးလိုက်တဲ့ကျွန်တော်တို့ assignment တွေရှိမယ်အဲ့တော့အဲ့ဒီ assignment တွေကိုလက်တွေ့လုပ်မလုပ်ကျွန်တော်ကစောင့်ကြည့်ခြင်းနဲ့အတွက်ကျွန်တော် 6 week ထိအောင်ကျွန်တော်အချိန်ယူထားတာပါအဲ့တော့ဒီသင်တန်းထဲမှာကျွန်တော်တို့ဘာတွေသင်ပါလဲဆိုတော့ကျွန်တော်တို့လူတွေစိတ်ဝင်စားတဲ့ content တွေဘယ်လို create လုပ်ရမလဲเนาะဘယ်လိုရိုက်ကူးရမလဲဘယ်လိုတီးဖြတ်ရမလဲဘယ်လို publishing လုပ်ပြီးတော့မှလူတွေ engagement တွေကောင်းအောင်ဘယ်လိုလုပ်ရမလဲဆိုတဲ့အရာတွေကျွန်တော်တို့အခြေခံကနေပြီးတော့မှစပြီးတော့မှပါပါလိမ့်မယ်အဲ့တော့ဒီတင်နှံတက်ပြီးသွားပြီဆိုလို့ရှိရင်တော့ထေကြတယ်ကျွန်တော်တို့ online ကနေဝင်ငွေရှာနိုင်မဲ့ income stream တွေကျွန်တော်တို့အများကြီးစဉ်းစားနိုင်မယ်နံပါတ်1ကတော့ personal branding တည်ဆောက်နိုင်လိမ့်မယ်နောက်ပြီးတော့မှလူတွေစိတ်ဝင်စားတဲ့ content တွေ create လုပ်ရင်းနဲ့ကိုယ့်ကိုလူတွေသိလာအောင်လုပ်မဲ့နည်းလမ်းတွေကျွန်တော်တို့ရမှာဖြစ်တယ်အဲ့ဒီအကျိုးမြတ်တွေရပါလိမ့်မယ်အဲ့တော့ဒီတင်နှံကကျွန်တော်တို့ mindset တွေရော concept တွေရော technique တွေရောကျွန်တော်တို့အကုန်ပါလိမ့်မယ်အခြေခံ page ထောင်တာ channel ထောင်တာကနေစပြီးတော့မှ content တွေဘယ်လို create လုပ်ရမလဲဘယ်လို editing လုပ်ရမလဲ personal branding ဘယ်လိုလုပ်ရမလဲ video တွေဘယ်လိုရိုက်ရမလဲနောက်ပြီးတော့မှနာမည်တွေကိုယ့်ရဲ့ခေါင်းစဉ်တွေဘယ်လိုပေးမလဲအဲ့ဒီကနေပြီးတော့မှကျွန်တော်တို့ monetization အောင်တဲ့ထိအောင်ကျွန်တော်တို့အကုန်လုံးကိုချပြထားပါတယ်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်ကိုယ်တိုင်ရှောက်လန်းခဲ့တဲ့ journey တစ်ခုလုံးကိုကျွန်တော်ချပြပါမယ်အော်တချို့တွေကတော့ကျွန်တော်တို့ပြောတယ်ဟာ online money သူတို့ဒေါ်လာထောင်ချီရှာနေရင်ဘယ်သူမှပြောမှာမဟုတ်ဘူးဟလာအဲ့ဒါမျိုးတွေကျွန်တော်တို့ပြောတာတွေတွေးရတယ်ပြီးတော့ကိုရှာထားတဲ့ငွေတွေကိုပြတယ်ဆိုတာက screen shot တွေ photo shot တွေလုတ်ထားတယ်ဆိုပြီးတော့မှကျွန်တော်တို့ပြောစံနေကြရပါတယ်အဲ့ဒါတွေကလုံးဝမပါတယ်ကျွန်တော်ကိုယ်တိုင်ရှောက်ခဲ့တဲ့ journey ကိုကျွန်တော်ချပြပါပါကျွန်တော်ကိုယ်တိုင်ဝင်နေတဲ့ဝင်ငွေအကုန်လုံးနဲ့ကျွန်တော်အကုန်လုံးကျွန်တော်ချပြပါပါဆိုတော့ဒီတင်နှန်းကပြောရမယ်ဆိုလို့ရှိရင်တင်နှန်းကြီးဒီ30ချီပြီးတော့မှယူလို့ရပါတယ်ဒါပေမဲ့ဒီအချိန်မှာလူတွေခက်ခဲတွေ့နေတဲ့အချိန်မှာကျွန်တော်ငွေတွေလည်းမရှာခြင်းဘူးအဲ့တော့ဒီတင်နှန်းကဘယ်သူတွေတက်ယူရလဲဆိုတော့နိုင်ငံတကာမှာရောက်နေတဲ့ကျွန်တော်လူငယ်တွေကိုအားနေတဲ့အချိန်ဒီမှာဝင်ငွေရှာခြင်းတဲ့သူတွေအဲ့တော့မြန်မာနိုင်ငံမှာရှိတဲ့လူငယ်တွေဒီလေဟလာလုပ်လို့ရပါတယ် join လို့ရပါတယ် line ကောင်းတယ်မိတွေလာတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဟိုလောက်ကြပါအဲ့တော့ပြောရမယ်ဆိုလို့ရှိရင်တော့ဒီတင်နှန်းတက်ပြီးသွားပြီဆိုလို့ရှိရင်ကိုအလုတ်လုပ်ရင်ကိုအိမ်မှာနေရင်ဝင်ငွေတွေရှာနိုင်တဲ့နည်းလမ်းတွေကိုရတော့မှာဖြစ်တဲ့အတွက်မြန်မြန် join မှုလိုပါတယ်ကျွန်တော်တင်နှန်းကြီးကိုတသိန်းနဲ့ပဲတတ်မှတ်ထားပါတယ်ဖြစ်နိုင်ရင်တော့ကျွန်တော်လကားပေးခြင်းတယ်ဒါပေမဲ့ပညာဒါနဖွင့်တယ်ဆိုလို့ရှိရင်ဘယ်သူမှလည်း line မလုပ်ဘူးဘယ်သူမှလည်းတန်ဖိုးမထားဘူးလုံးဝလည်းမထိရောက်တဲ့အတွက်ကျွန်တော် commitment ယူအောင်လို့ကျွန်တော်တသိန်းနဲ့ပဲကျွန်တော်သမထားပါတယ်ဒီတင်နှန်းကိုတက်ရှင်နေဆိုလို့ရှိရင်တော့ comment မှာ DI လို့ရိုက်ခဲ့ပါအဲ့ဒါဆိုလို့ရှိရင်တော့ဒီတင်နှန်းကိုတက်ရောက်ခွင့်ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ digital income တင်နှန်းမှာပြန်လည်ဆုံတွေ့ပါမယ်လူတိုင်း online ပေါ်ကနေဝင်ငွေရှာနိုင်နေဆိုတော့ကျွန်တော်ပြကြင်ပါတယ်ဒီ video ဆုံးဖြောင်းကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလဲအောင်ပါမိငါရှိကောင်းနေလို့ဖြစ်ပါစေ